အလုံးမင်္ဂလာပါဘတ်စကိုင်းတင်ကြရေးမှကြိုဆိုပါရစေ။တချေကတော့ဘတ်စကိုင်းရဲ့ Grade 5စနစ်သက်တမ်းကိုတင်ကြပေးမယ့်တချေသိနေဆောင်ပါ။တချေကဒီနေ့တင်ချရဲ့အခန်း6ဘိုင်းကင်းများမြောက်ခြင်းရဲ့တန်တဲ့အပိုင်းတွေကိုပြောသွားမှာပေါ့နော်။ဟုတ်ပြီဒီမှာဆိုလို့ရှိရင်ချေတို့လှန်ကင်းများခေါင်းစဉ်ကလှန်ကင်းနေဟုတ်ပြီ။လှန်ကင်းဆိုတာကဘာလဲတဲ့။ပိုင်းအောင်ကွက်ကလေးတွေကိုချေတို့ကြည့်အောင်။နော်ပိုင်းအောင်ကွက်ကလေးတွေမှာကိန်းနှစ်ခုရဲ့မြောက်လက်ကတဲ့တစ်ဖြစ်တဲ့အခါမှာဆိုလို့ရှိရင်အဲ့ဒီကိန်းတစ်ခုကိုတခြားကိန်းရဲ့လှန်ကင်းလို့ခေါ်တယ်တဲ့။ပြောချင်တာကချေတို့ဒီမှာဒီအကွက်ကလေးကိုရုံလုံးကြည့်ကြည့်5ใบ3ใบเนี่ย3ใบ5ใบเนี่ยครับหึหยอดไปเฉยๆบาลงไม่ได้ฉีดเลยอ่ะ3เนี่ย3เนี่ย6 5ตัว5 5ตัว5ဟုတ်ပြီအဲ့မှာဘိုင်းရလဲချေတို့တစ်ဟုတ်ပြီเนาะဒါဟုတ်ချေတို့ကလှန်ကင်းနေခေါ့5ใบ3ใบရင်လှန်ကင်းอ่ะ3ใบ5ใบ2ใบ2ใบရင်လှန်ကင်းอ่ะ2ใบ2ใบ3ใบ8ใบရင်လှန်ကင်းอ่ะ8ใบ3ใบအဲ့လိုသဘောမျိုးပဲချေတို့ရမယ်เนาะတစ်ရနေတယ်ဆိုလို့ရှိရင်เนี่ยအဲ့ဒါအဲ့ဒီကိန်းတစ်ခုရဲ့လှန်ကင်းပဲတဲ့ဟုတ်ပြီเนาะ3ใบ2ใบရင်လှန်ကင်းကိုပြောပါဆိုလို့ရှိရင်ချေတို့က2ใบ3ใบမဟုတ်အဲ့လိုပြောနော်ဟုတ်ပြီအဲ့အပိုင်းကတစ်ခုရဲ့လှန်ကင်းကတဲ့အဲ့ဒီအပိုင်းကင်းရဲ့ပိုင်းဝင်နဲ့ပိုင်းချီနေရာကိုနေရာလဲပြီးတော့ရလာတဲ့အပိုင်းကင်းဖြစ်ပါတယ်တဲ့ဟုတ်တယ်နော်ချေတို့၃ပိုင်း၂ပိုင်းဆိုရင်၂ပိုင်း၃ပိုင်း၄ပိုင်း၈ပိုင်းဆိုရင်၈ပိုင်း၄ပိုင်း၆ပိုင်း၅ပိုင်းဆိုရင်၅ပိုင်း၆ပိုင်းအဲ့လိုပုံစံမျိုးနော်ပိုင်းဝင်ရပိုင်းချီနေရာရောက်ပိုင်းချီရပိုင်းဝင်နေရာရောက်ဒါကိုလှန်ကင်းလို့ခေါ်တာသူတို့နှစ်ခုကိုခြေလိုက်ပြီဆိုလို့ရှိရင်တရဒါဟာလှန်ကင်းဟုတ်ပြီနော်ဟုတ်ပြီဒီမှာဆိုလို့ရှိရင်ကိုယ့်အကူပြုလုပ်လို့ရတယ်ဒီမှာလှန်ကင်းနေနော်ကဲ3နဲ့3ရတသမ3တို့ကြီးလှန်ကင်းများကိုရှာပါရတယ်ကဲအဲ့ကြတော့3ရလှန်ကင်းကခြေတို့က3အောက်မှာပါရှိလဲကိန်းပြည့်တွေအောက်မှာခြေတို့ပါရှိကြလဲတရှိတယ်အဲ့ကြတော့3ရလှန်ကင်းကခြေတို့ပါဖြစ်မလဲတစ်ပိုင်း3ပိုင်း2ပိုင်းပေါ့အဲ့မှာမှာ1နဲ့1နဲ့ကြီး3နဲ့3နဲ့ကြီးအဖြေရတည်ရတယ်တက်ဆိုရင်လှန်ကင်းအဲ့လိုပဲဟုတ်ပြီနော်ကဲ3ရတသမ3 3ရတသမ3ကိုခြေတို့အပိုင်းကင်းပြောင်းမယ်ဆိုရင်တသမတနည်းမဟုတ်လို့30ဟုတ်ပြီနော်တနည်းရွှေ့တော့3ကြံ10ပိုင်း3ပိုင်းဟုတ်ပြီ10ပိုင်း3ပိုင်းရဲ့လှန်ကင်းက3ပိုင်း10ပိုင်းပေါ့ချေတို့အာမ30နဲ့30နဲ့ကြီး3 3နဲ့ကြီးညီမချင်းတက်ရမလားလေလေလေးပဲနော်ဟုတ်ပြီနံပါတ်8အောက်ပါတို့လှန်ကင်းများကိုရှာပါတဲ့4ပိုင်း3ပိုင်းဆိုချေတို့ဘာဖြစ်မလဲ3ပိုင်း4ပိုင်း10ပိုင်း2ပိုင်းဆို2ပိုင်း10ပိုင်းဟုတ်ပြီနော်8အဲ့လိုမျိုးရေးလို့ရရနော်2ပိုင်း10ပိုင်းလို့ရေးရတဲ့ပိုင်းအပိုင်းကင်းပြည့်တွေရဲ့အောက်မှာချေတို့တက်ဆိုရင်မရေးကြအများကြီးလीဟုတ်တယ်နော်ရေးထားမယ်နော်လေလေလေးရကဲဒါဆိုရင်ချေတို့လှန်ကင်းဆိုတာပါလဲဆိုတာသိသွားပြီလှန်ကင်းဆိုတာကကိန်းတစ်ခုကိုအဲ့ဒီကိန်းနဲ့မြှောက်လိုက်ရင်တစ်ဖြစ်စီတဲ့ကိန်းဟုတ်ပြီနော်ပြောရမယ်ဆိုလို့ရှိရင်အလွယ်မှတ်မယ်ဆိုရင်ပိုင်းဝေရပိုင်းချီနေရပိုင်းချီရပိုင်းဝေနေရဟုတ်ပြီဒါလေ့ကျင့်ခန်းစုစုနာဆက်ပေါင်းပေါ့နော်ချေတို့နံပါတ်1အောက်ပါတို့တွက်ပါတဲ့ကဲကာကြီးကနေတာဝန်ဘူထီတွက်ထားမယ်ချေတို့လွယ်လွယ်လေးပဲပါလဲရှေ့ရရှေ့တစ်ဘက်ကပြောခဲ့တဲ့ဟာပဲလीနော်ချေတို့9နဲ့3နဲ့5မြှောက်တာ crossing ချေလို့ရမလားဒါမှမဟုတ်ရင်ဟုတ်ပြီနော် crossing ဆိုတာဒီလို crossing ခြေလို့ရမလားမဟုတ်ဒီလို down line ခြေလို့ရမလားဟုတ်ပြီနော်ခြေတို့ကအဲ့လိုစဉ်းစားမယ်စဉ်းစားပြီးတော့ခြေလို့မရအောင်ဆိုလို့ရှိရင်ပိုင်းခြေပိုင်းခြေချင်းမြောက်ပိုင်းဝေပိုင်းဝေချင်းမြောက်ပြီးတော့မှအဲ့ဒီပိုင်းခြေပိုင်းဝေကိုခြေလို့ရသလားဒါမှမဟုတ်ပိုင်းဝေကကြီးနေသလားကြီးနေရင်ကင်ရော့လို့မကြီးဘူးဆိုရင်ဒီတိုင်းထားလိုက်ပေါ့ဟုတ်ပြီနော်ရမလားလေလေးပါတွက်ထားမယ်ဟုတ်ပြီနံပါတ်1အောက်ပါတို့တပတ်တွက်ကြတော့ပိုင်းကင်း3ခုရမလားနော်3ခုလည်းထုံနည်း၎င်းပါပဲ3နှစ်ခုတွက်တယ်လို့ပဲခြေတို့နော်နောက်နံပါတ်3တမီတာရှိသောပိုက်လုံးရဲ့အလေးချိန်ကတဲ့5ပိုင်း3ပိုင်းကီလိုဂရမ်ရှိတယ်ဆိုလို့ရှိရင်9ပိုင်း4ပိုင်းမီတာရှိတဲ့ပိုက်လုံးရဲ့အလေးချိန်ကိုရှာပါရတဲ့ဆိုတော့ခါရချေတို့ကသူတို့နှစ်ခုမြှောက်ပေးလိုက်အောင်ပဲပေါ့။ဟုတ်ပြီနော်တမီတာမှာအလား9ပိုင်း4ပိုင်းမီတာမှာဆိုလို့ရှိရင်ဘယ်လောက်လဲဆိုတော့သူတို့နှစ်ခုမြှောက်မယ်။ဟုတ်ပြီနော်မြှောက်မယ်ဆိုတော့ခါရတော့ချေတို့က5ပိုင်း3ပိုင်းအမြောက်9ပိုင်း4ပိုင်းညီမြချင်းဆိုပြီးတော့ခါရတော့ပိုက်လုံးလေးချိန်ထွက်လာလိုက်မယ်။ရရင်နော်နှစ်ခုမြှောက်ပေးမယ်။ဟုတ်ပြီအလျားက9ပိုင်း9ပိုင်းမီတာတဲ့နံပါတ်လေးကိုပြောရအောင်နော်အလျားက9ပိုင်း9ပိုင်းမီတာအနံက8ပိုင်း9ပိုင်းမီတာတဲ့ဒါမှမဟုတ်စတူဂန်ရဲ့ area ကိုရှာပါတဲ့ဟုတ်ပြီဒါမှမဟုတ်စတူဂန်ရဲ့ area ကိုရှာရဲပုံသေးနည်းရှိတယ် area ကိုရှာရင်အလျားနဲ့အနံနဲ့မြှောက်ပေးလိုက်အောင်ပဲဟုတ်ပြီနော်ဗာ area ကိုရှာခြင်းထဲလို့ဒါမှမဟုတ်စတူဂန်ရဲ့ area ညီမြချင်းအလျားအမြောက်အနံအလျားက9ပိုင်း9ပိုင်းအနံ8ပိုင်း9ပိုင်းတို့နှစ်ခုကိုမြှောက်ပေးလိုက် area ရဲ့ unit ကဘာဖြစ်မလဲ student meter ရမယ်နော်နောက်နံပါတ်5အောက်ပါတို့လှန်ကင်းများကိုရှာပါရဲကဲလှန်ကင်းနေရာတော့လွယ်ဆုံးပဲเนาะရမလားအစင်လွယ်ပါတယ်เนาะဟုတ်ပါပြီဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကြည့်ရှုနားထောင်ပေးကြရတဲ့တအားတို့သမီးတို့အားလုံးကိုကျေးဇူးပါနောက်ဗီဒီယိုတွေမှာပြန်ဆုံမယ်เนาะ